ကျွန်တော်ကတော့ဟန်ဆိုရီပါ device ကိုဘာလို့ဝင်ပြန်ပြတာဆိုတော့အဓိကတော့ coach တွေကြောင့်ပေါ့ဟိုကျွန်တော်ငငယ်လေးတည်းကအဲ့လိုစပြီးတော့နားထောင်ပြခဲ့တဲ့ခြင်း acidic ကစတင်ခြင်းနဲ့ကျွန်တော်အဲ့လိုစပြီးနားထောင်ပြတဲ့ကျွန်တော်၃နှစ်အရွယ်လောက်ရောက်တဲ့အချိန်မှာအဲ့လို show way အဲ့လိုအိမ်ကိုပူဇော်ပြီးတော့အတင်းလိုက်ပို့ခိုင်းတဲ့အချိန်မှာလည်းကျွန်တော်ကြည့်ပြတယ်အဲ့ acidic show way ပေါ့အိမ်ရလိုက်ပို့ပြီးတော့အဲ့မှာသူတို့ကြည့်ပြီးတော့အဲ့သူတို့လေးယောက်ကိုကြည့်ပြီးတော့ကျွန်တော်အရင်အားကြခဲ့ပြအဲ့လိုသူတို့လိုမျိုးစင်မမအဲ့လိုဆိုကြတယ်အိုက်ဆိုင်တွေဖြစ်ခဲ့ပြီးတော့တစ်ဖက်မှာကျတော့ဟိုကြားပေါက်အဲ့ချိန်မှာဟိုကြားပေါက်တို့ကပေဘက်ကအဲ့လိုပန့်ဆိုပြီးတော့အဲ့လိုထွက်လာတဲ့ဟာလည်းကျွန်တော်အရင် inspire ဖြစ်စေပြီးတော့ melody ဘိုင်းညီမှာကျတော့လည်းကိုအာကြီးကအဲ့စတင်ခြင်းခွေရမှာလည်းအရင်နေအဲ့လိုမိုက်ခဲ့မန်းနီနေကျတော့အလုံးနဲ့အရင်ကြိုးစား high pitch တွေအရင်နိုင်တဲ့လူတွေမှာပါတယ်ဆိုတော့အဓိကအဲ့လို coach တွေကြောင့်ပါကျွန်တော်ဒီပြန်မပြန်ဖြစ်တာတော့အရှိမပြိုင်ပွဲပြိုင်ခဲ့ဘူးလားဆိုတော့ဟုတ်ပြိုင်ခဲ့ဘူးပါလေဒါနှစ်ကြိမ်မြောက်ပါနှစ်ကြိမ်မြောက်ပြိုင်တာပေါ့အရှိမတော့ကမြန်မာပြည်တော့ပြိုင်ခဲ့ဘူးသေးတယ် Golden Week ကြီးပါပါတယ်အော်ဒီသင်းဘာကြောင့်ရွေးပြစ်လဲဆိုတော့ကျွန်တော်ကြိုက်လို့ပါကိုဘကိုအဲ့လိုကိုစုံနိုင်တဲ့ဟာနဲ့အဲ့လိုကိုင်းကြီးမယ်လို့ထင်လို့ပေါ့ဟုတ်ရွေးချက်ပြခဲ့ရပါအော်ဟုတ်ပြန်ကြည့်ရတဲ့အချိန်မှာတော့ကျွန်တော်အကြီးကျယ်မှားခဲ့ရလေအကုန်လုံးလည်းသိပါတယ်ဟိုအစားပိုင်းအဲ့လိုကျွန်တော်အစုံနေရနေပြီးတော့ကျွန်တော်သွားကျင်တဲ့ coach ကို coach ကအစော်ကြီးလှည့်လိုက်တာကျွန်တော်မြင်တဲ့အချိန်မှာကျွန်တော်ဘယ်လိုပြောလို့ပြောမှန်းမသိဘူးကိုသွားကျင်တာလည်းသူ့စီပဲသွားမယ်လို့အစော်ကြီးကဆုံးဖြတ်တာပြီးသား coach ကဗျာအချက်ချင်းကောက်လှည့်လိုက်တော့အဲ့မှာကျွန်တော်ပြောပြီးဘာလို့လုပ်လို့မသိနေအဲ့လိုအကြီးကျယ်မှားခဲ့အောင်အမ်ပြီးတော့အိုင်းနေရဆိုကျွန်တော်အဲ့လိုအဲ့ပြန်ဟို blind နေလဲ blind နေလဲပြီးတယ်ပြီးတော့အဲ့လိုကျွန်တော်ရွေးကန်ပြီးတော့ပျော်လို့ဆိုပြီးတော့ကျွန်တော်ပါမလို့အိမ်ကိုကားတော့ကျွန်တော်လမ်းမကောက်ခိုင်းမယ်ပြော်ပြီးတော့လမ်းလျှောက်ပြီးတော့ခပ်ဝွေးဒီအဲ့လိုလမ်းလျှောက်ပြီးပြန်တာခင်ဗျအိမ်သားရောက်တော့မှအိမ်ကိုဖုန်ဆက်လိုက်တယ် comment အနေနဲ့ပတ်သက်ပြီးတော့ဗာပြောချင်လဲဆိုတော့ဟုတ်ဟိုဒီလိုဝေဖန်သုံးသပ်ပေးရအကောင်းနဲ့လေကျွန်တော်အဲ့လိုကြိုက်တဲ့လူလည်းရှိသူမကြိုက်တဲ့လူလည်းရှိမှာပဲအဓိကဒီလိုဝေဖန်သုံးသပ်မှာပဲလူဆိုတော့အဲ့လိုပြုပြင်ပြောင်းလဲလို့ရဆိုတော့အဲ့လိုကျွန်တော်များများဝေဖန်ပေးကြပါလို့သူတို့အဲ့ထောက်ပြရမှားရတဲ့နေရာမှာကိုဘကောဆိုတင်ကန်းစာယူပြီးတော့ပြန်ပြင်လို့ရမှာလीဆိုတေချာတို့ကတော့လူတယောက်ကလို့တူညီရမှားတော့ထက်ကမမအောင်တော့ကျွန်တော်စူးစမ်းမှာတော့ကျွန်တော်လို့ပေါ့ဟုတ်ထောက်ပြပေးကြတဲ့လူတွေအကုန်လုံးလည်းကျွန်တော်တကယ်ကျေးဇူးတင်ပါတယ်အရှင်နေရစကားပါပြောရရင်တော့အားမလို့အမေရဖြစ်ခဲ့ရပါ like တချို့တွေဟိုတချို့တွေပြောလို့ပါပဲအဲ့ကျွန်တော် iron ကတော့ပြန်မပြောခဲ့ဘူးအဲ့ဘက်စတိတ်မှာပြောကြတယ်။အာတချင်းတိုက်တော့အဲ့လိုဘရာဇီလ်ကဝင်ပြန်တယ်အစင်မော်ရောက်တော့ဘာဖြစ်သွားလဲဗျ။အဲ့လိုပဲကျွန်တော်ရင်ထဲမှာလည်းသူတို့ပြောလို့ပဲကွက်တီဖြစ်တယ်။အဓိကကတော့ကျွန်တော်အဲ့လိုဟိုပွဲတွေဘလောက်ပွဲဟိုဆိုဘူးဆိုဘူးပေါ့နော်။ပြိုင်ပွဲကိုကြတော့ကျွန်တော်အဲ့လိုစိတ်ထဲမှာပွဲဖြော်ပြနေတယ်အဲ့လိုကျွန်တော်မတတ်မှတ်နိုင်သေးရပဲ။ဟိုဒါကပြိုင်နေပါလားဆိုရယ်စိတ်ကြီးကျွန်တော်စီရောက်နေသေးတယ်။အထူးသဖြင့်အဲ့ချိန်မှာကိုအကြိုက်ဆုံး coach ကအဲ့လိုကိုလဲလိုက်တဲ့အချိန်မှာကစောစောအဲ့လိုလဲလိုက်တဲ့အချိန်မှာကျွန်တော်အဲ့လိုရှင်းကုန်ပြီးတော့ပောက်ကြရရဖြစ်တာ